အပိုင်း6ဝေဖန်မှုနှင့်ပတ်သက်၍တောကဖြစ်ခြင်းမှကင်းဝေးစေရန်နည်းလမ်းများအခန်း20ခွေးသေးကိုဘယ်သူမျှခြေနှင့်မကန်ဘူးမှတ်ပါ1982ခုနှစ်တွင်ပညာရေးနှင့်သက်ဆိုင်သည့်ရက်ကွက်၌လှုပ်လှုပ်ရှားရှားဖြစ်စေသည့်အကြောင်းအရာတစ်ရပ်ဖြစ်ပေါ်လာသည်အမေရိကန်ပြည်ရှိပညာရှိအပေါင်းတို့သည်ချီကာဂိုမြို့သို့ထိုအကြောင်းနှင့်ပတ်သက်၍ကြည့်ရှုစုံစမ်းရန်ရေတကြီးရောက်လာလေသည်လွန်ခဲ့သည့်နှစ်အနည်းငယ်ကရောဘတ်ဟတ်ချင်းအမည်ရှိသောလူငယ်တစ်ယောက်သည်ရေးတက္ကသိုလ်တွင်မိဘများ၏အထောက်ပံ့နှင့်မဟုတ်ဘဲကိုတုကိုချင်းသဘောနှင့်ပထမစပွဲထိုးနောက်တစ်တုံးလွှတ်တိုက်သမားနောက်နီးပြဆရာကလေးနောက်အထည်ဆိုင်စည်ရေးကလေးအဖြစ်လောက်ကံရမ်းပင်နဲ့စာမှုပွဲအောင်သည့်တိုင်အောင်နေလာခဲ့လေသည်ထို့နောက်ရှစ်နှစ်မြတ်ကြာရုံနှင့်အမေရိကန်ပြည်တွင်ငွေကြေးအတောင့်တင်းဆုံးတက္ကသိုလ်များတွင်စတုထရသောရှီကာဂိုတက္ကသိုလ်အုပ်ချုပ်ရေးအဖွဲ့ဥက္ကဋ္ဌကြီးအဖြစ်ယာဒူးအပ်နှံခြင်းခံရလေသည်သူ့အသက်ဘယ်လောက်ရှိပြီလဲမေးစရာရှိသည်30မြတ်သာရှိသေးသည်အိုးမဖြစ်နိုင်တာကြီးပဲဟုသက်ကြားဦးပညာရေးသမားကြီးများကမကျေနပ်သောမူရာဖြင့်ခေါင်းခါကြသည်ဤတငယ်ထုကလေးကိုဝမ်း၍ဝေဖန်ကြကုန်၏ဘာဖြစ်တယ်ညာဖြစ်တယ်ငယ်လွန်းလာတယ်အတွေ့အကြုံနည်းသေးတယ်သူပညာရေးဝါဒဟာကြောင်တင်းတင်းနိုင်လာသေးတယ်မရက်တန်သေးဘူးစသဖြင့်သတင်းစာများကပင်ဝင်၍ဆိုကြကုန်၏ရောဘတ်ဟတ်ချင်းယာဒူအနှင်းတပင်တွင်သူ့ဖခင်အားမိတ်ဆွေတစ်ယောက်ကကျွန်တော်ဒီနေ့မနေ့သတင်းစာမှာခမည်းသားကိုရှုတ်ချတာဖက်လက်ရလို့အားတင့်ပြီးစိတ်မချမ်းမသာဖြစ်မိပါတယ်ဗျာဟုပြောရာဟတ်ချင်းဤဖခင်ကဟုတ်တယ်အတော့ကလေးနန္နာစော်ထည့်လိုက်တာပဲဒါပေမဲ့တခုမှတ်ထားပါခွေးသေးကိုဘယ်သူမှချင်းနှင့်မကန်ဘူးဗျာဟုပြန်ပြောလိုက်ပြီမှန်မေသည်အရေးပါအရာရောက်သည့်ခွေးကိုကန်ရမှကန်ရသူအဖို့အရသာရှိသည်ခွေးသေးကိုကန်ရ၍အရသာမရှိယခုဝန်စာမျိုးစားကြီးဖြစ်သောအထမမြောက်ဧဒွတ်ဘုရင်ဟောင်းဝေလာမင်းသားဖြစ်စဉ်ကခွေးသေးကိုဘယ်သူမျှမကန်ကြောင်းထင်ရှားစွာလက်တွေ့သဘောနှင့်တွေ့ခဲ့ဘူးလေသည်ဝေလာမင်းသားသည်ဒီဝီရိုင်းယာနှင့်ဓမ္မောက်ရေချောင်းတက္ကသိုလ်တွင်ရေတက်ပညာသင်ကြားလျက်ရှိစဉ်တနေ့သောအခါ၌ဂျွန်တကြောင်တွင်ထိုင်၍ငိုနေလေသည်ဝေလာမင်းသားမှာထိုစဉ်ကအသက်14နှစ်မြရှိသေးသည်ငိုနေသည်ကိုတွေ့ရသောရေတက်အရာရှိများကမေးကြရာပထမ၌အကြောင်းကိုမဖော်ပြဘဲတွေ့၍နေလေသည်အတန်ကြာမှမပြောခြင်းနှင့်သူ့ကိုရေတက်သားအချို့ကဝိုင်း၍ချင်းနှစ်ကန်ကြကြောင်းဖော်ပြလိုက်လေသည်အရာရှိများသည်ရေတက်ပညာသင်များကိုခေါ်၍မင်းသားကလေးအားအဘဲကြောင့်ယင်းသို့နှိပ်စက်ကြသည်နည်းမေးကြသည်ပထမ၌ရှော့ရှော့ရှူရှူမပြောကြတော့လေမြင်းမြန်းစစ်ဆေးပံများသောအခါသူတို့သည်ရေတက်ဘူကြီးဘုံငယ်တီးတီးဖြစ်ကြမည်ထိုအခါမင်းသားကလေးကဘုရင်ဖြစ်ပေမည်ထိုအခါ၌သူတို့ကငါဒီရှင်မင်းကိုငငယ်ကခြေနှစ်ကန်ဘူးတကွာဟုပြောနိုင်စီရန်ကံရခြင်းဖြစ်ကြောင်းဖွင့်၍ပြောကြလေသည်ထိုကြောင့်နှင့်ကိုဝေဖန်ကြဝိုင်းစော်ထဲ့ကြလင်မှတ်ထားပါဤသို့ပြုခြင်းမှာဝေဖန်သူစော်ထဲ့သူများကတင့်ကိုတန်မိုးထား၍တင့်လိုလူမျိုးဝေဖန်ရမှစော်ထဲ့ရမှဂုဏ်ရှိသည်ဟုထင်ကြသောကြောင့်ဖြစ်သည်သင်လုပ်သောအလုပ်မှာသူတစ်ပါးကရေးမယူဂယူမထားပဲမနေနိုင်အောင်တန်ဖိုးရှိကြောင်းထင်ရှားလာပေသည်မိမိထက်ပညာအရည်ချင်းသာသူ
ပိုမိုအောင်မြင်သူတို့အားဝေဖန်လိုက်ရစော်ထဲလိုက်ရခြင်းဖြင့်မိမိတို့အဖို့အခြေအနေကြီးကျင့်နေသွားကြတော့သည်သူတို့သည်ပြိုင်ဘက်ဖြစ်၍မနိုင်နိုင်မိအတူတူချိုးလိုက်ရလျင်တော်လောက်ပြီဟုအောက်မေကရိုင်းပြသောအမှုရာကိုပြလေသည်ကျွန်ုပ်ဤအခန်းကိုရင်းနေစဉ်ကျွန်ုပ်ထံသို့မိမတစ်ယောက်ထံမှစာတစ်စောင်ရောက်လာသည်ထိုစာမှာကက်တင်ရစ်တက်ထောင်သူဗိုလ်ချုပ်ဝီလီယံဘုတ်ကိုရှုတ်ချသောစာဖြစ်သည်ကျွန်ုပ်ကဗိုလ်ချုပ်ဘုအားချီးကျူးကြောင်းအတန်လွန်ဘူးလေသည်ထို့ကြောင့်ထုံမိမကဗိုလ်ချုပ်ဘုသည်ကက်တင်ရစ်တက်အတွက်အလူခံ၍ရသည့်ငွေတွဲမှဒေါ်လာ8သန်းသုံးဘူးကြောင်းထုတ်ပေါ်ဆွဆွဲထားလေသည်ဆွဆွဲချက်မမှန်နိုင်ကြောင်းထင်ရှားလာသည်ဤဆွဲသူမိမသည်အမှန်ကိုလူလား၍တရားသဖြင့်ဖြစ်စေလိုသောစေတနာရှိသည်မဟုတ်သူထက်သာသူကိုဖြက်လို့ဖြစ်စီပြောဆိုလာလျင်ကျင့်တဲ့သောသဘောရှိကြသည်သူသဘောထားယုံညံ့လာ၏သူစာကိုကျွန်ုပ်သည်အမိုက်တောင်းတဲ့သို့ပြစ်ချလိုက်လေသည်ယင်းသို့ပြစ်ချရင်ဖျားရှင်တကိုးတော်မလို့ငါဒီမိမမျိုးနဲ့အိမ်နောက်မကြတာပဲဟုဖျားသခင်ကိုကျေးဇူးတင်မိပေသည်သူစာတဲ့တွင်ဗိုလ်ချုပ်ဘုကိုထဲ့သွင်းစေကမူဗိုလ်ချုပ်အကြောင်းဟုတ်တိပတိမပါရှိပါချေသူ့အကြောင်းကြီးတာပါရှိနေလေသည်ထို့ကြောင့်ပင်လည်းလွန်လေပြီးသောကာလကဂျာမန်ပညာရှင်ကြီးရှောပနာကယုံညံ့သောသူတို့သည်မြင့်မြတ်သောသူတို့အားအပြစ်ရှာခြင်းဖြင့်ကြီးစွာသောကျင့်နှံ့မှုကိုရယူကြသည်ဟုဆိုလေသည်ရေးတက္ကသိုလ်သည်အမေရိကန်ပြည်တွင်အဓိကရတက္ကသိုလ်ကြီးဖြစ်ပေသည်ထိုအုပ်ချုပ်ရေးအဖွဲ့ဥက္ကဋ္ဌကိုညီသူကမျှယုံညံ့သူဟုမှတ်ထင်ကြမည်မဟုတ်ရှိတို့ရတွင်ဥက္ကဋ္ဌလောင်တူဖြစ်သည့်တင်မော်သီဒွိုက်မှာယုံညံ့သူတူပင်သည်သူသည်သမရရွေးခံရသူတူအားမှုကြိုးမြင့်ချိုးပြောဆိုလေသည်ဒီလူသာသမရဖြစ်ရင်ခမည်းတော်တို့ရဲ့မယားတွေသမီးတွေဟာပြည့်တစာဖြစ်ကြပြီးလူမကြိုက်ဖះမကြိုက်တဲ့အဖြစ်ကိုယောက်ျားကုန်ပါပဲဟုရိုင်းပြစွာပြောလေသည်ထို့သို့ပြောလိုက်ခြင်းခံရသူသမရလောင်းမှာဟစ်တလာလောက်ပင်ဆိုးရွားနေချီပြီလောဟုတွေးထင်စရာဖြစ်သည်ဟစ်တလာကဲ့သို့သောမတ္တမာကောင်ကိုဤသို့ဆိုထိုက်သည်ဟုဆိုခြင်းဆိုကြမည်ယခုအဆိုခံရသူကသူတော်ကောင်းလူတော်တယောက်ဖြစ်ပေသည်ယင်ကရာဇဝင်တွင်ထင်ရှားကြော်စောလာသောလွတ်လပ်ရေးကျင့်ညာစာတမ်းရေးသူဒီမိုကရေစီ၏နာယကပုဂ္ဂိုလ်ကြီးသမရတောမတ်ဂျက်ဖာဆန်ပင်ဖြစ်တော်သည်ဂျက်ဖာဆန်ကဲ့သို့အနှစ်သာအတန်သာဆဲဆိုခြင်းခံရသောအမေရိကန်ပြည်သားတဦးကလည်းရှိသေးသည်လူညာလူလိန်လူသက်သမားထက်နည်းနည်းကလေးသာတယ်စသည်ဖြင့်အဆိုခံရပြီးလင်ကာတွန်းတစ်ခုတွင်သူ့ကိုကျိုးစင်ပေါ်တွင်တင်၍သူ့လေပင်ကိုဓာကြီးနှင့်ခုတ်တော်မည်ဟန်ရစ်ဆွဲခြင်းခံရလေသည်သူ့ကိုလူထုကပြောင်လောင်တယောကြ၏သူလမ်းလျှောက်သွားလင်ဝမ်းရစ်ဟစ်အော်ကြ၏ထိုသူကအဖဲ့သူနည်းအမေရိကန်ပြည်ထောင်စုတည်ထောင်သောသမ္မတကြီးဂျော့ဝါရှင်တန်ဖြစ်သည်ဒါတွေဖြစ်တာအတော်ကြာလာပါပြီဟိုတုန်းကတော့လူတွေအတော်ရိုင်းသေးတာကိုဟုဆင်ခြင်ပေးကြမည်လို့ထားပါတော့ယခုခေတ်အဖြစ်အပျက်ကလေးတစ်ခုကိုကြည့်ကြအောင်စို့1919ခုနှစ်ဧပြီလ6ရက်နေ့တွင်မြောက်ဝင်းရင်းစွန်းတို့ခွေးဆွဲရေခဲယထာနှင့်ရောက်အောင်သွားသဖြင့်တကဘာလုံးကအသေးသေးနှင့်စိတ်ဝင်စားစွာသတင်းကိုနားစွင့်ခြင်းခံရသောရေသက်ဘူချုပ်ပီရာယီအကြောင်းဖြစ်ပါသည်ပီရာယီသည်အစာငတ်ခံရေခဲတော်တွင်တွေ့ခဲ့မတတ်ဒုက္ခခံ၍ယူသွားမတွက်ဖြစ်ခဲ့ရလေသည်သူ့ခြေချောင်းကလေးများအနက်ရှစ်ချောင်းမှာတွေ့ခဲ့သောသဖြင့်ဖြစ်ပစ်လိုက်ရသည်သူ့အကြောင်းကိုသတင်းစာများက
ရေပေးလွန်းလာသဖြင့်သူ့တဲ့ယာရုလှုပ်သက်ဆက်သဖြင့်ကြီးရင်ကြသောရေတက်ဘူများကသူ့အပေါ်တွင်မနာလိုစိတ်နှင့်အသေးကျွမ်းမခံဖြစ်နေကြသည့်အလျောက်မြောက်ဝင်ရိုးစွန်းကိုမရောက်ဘဲတချောင်းချောင်းကနေပြီးညာနေသည်စွန့်စွန့်စားစားသွားပါမည်ဟုဒုကိုမျှာ၍ငွေကြီးများကိုလိန်စားနေသည်ဟုသောဆွဆွဲချက်များဖြင့်ရှုတ်ချကုန်၏လူတို့သည်ပထမ၌မနာလိုစိတ်ဖြင့်တွေးမိတွေးရတွေးပြီးဆွဆွဲခြင်းဖြစ်စေကမူလေငကိုကပင်ယုံခြင်းဖြစ်နေ၍သူတို့ကိုသူတို့လက်ကားစာယုံကြည်နေကြသည်ပိရာယီသည်အကယ်၍ပင်ညာဝါနေသည်ဟုယုံကြည်ကာအပြင်းအထန်ရှုတ်ကြသဖြင့်ပိရာယီလုပ်ငန်းများစွာထိခိုက်လာရသည်ကနောက်ဆုံး၌သမရာကြီးမက်ကင်လေကိုယ်တိုင်မိန့်ထုတ်၍ဆွဆွဲချက်များကိုတားဆီးပိတ်ပင်ကပိရာယီလုပ်ငန်းများမှာများစွာထိခိုက်လာရသည်ကသမရာကြီးမက်ကင်လေကိုယ်တိုင်အမိန့်ထုတ်၍ဆွဆွဲချက်များကိုတားဆီးပိတ်ပင်ကပိရာယီလုပ်ငန်းများကိုထောက်ပံ့ပေးရလေသည်ပိရာယီထက်ဆိုးလေသည်မှာဗိုလ်ချုပ်ဂရမ်ဖြစ်သည်1862ခုနှစ်တွင်အမေရိကန်ပြည်တွင်းစစ်ကြီး၌မြောက်ပိုင်းစစ်တပ်တစ်တပ်ကိုအုပ်ချုပ်လျက်ရှိသောဗိုလ်ချုပ်ဂရမ်သည်မြောက်ပိုင်းတပ်များမကြုံတွေ့ခဲ့ဘူးသောအောင်မြင်ခြင်းကိုရရှိလေသည်တညနေအတွင်း၌ရန်သူတို့ကိုအောင်မြင်စွာတိုက်ခိုက်လိုက်နိုင်သဖြင့်ဂရမ်သည်နေတွင်ညခြင်းမှသူရဲကောင်းကြီးအဖြစ်အတိအမှတ်ပြုခြင်းခံရပြီးလင်အောင်ပွဲကိုမြောက်ပိုင်းတဝန်းလုံး၌ချင်းတဲစင်ရင်ကျင်းပကြလေသည်ဖျားရှင်ကူကြောင့်မှခေါင်းလောင်းသားများသည်အောင်ပွဲအထိမ်းအမှတ်အဖြစ်စုညံစွာတီးကြလေသည်မက်စစ်ဘီမြေကမ်းရိုးတစ်လျှောက်တွင်မိဖို့ကြီးများဖို့၍အောင်ပွဲကျင်းပလေသည်ဤမြအကြီးအကျယ်အောင်ပွဲရဗိုလ်ချုပ်ကြီးကရမ်မှာရက်သက်ပတ်6ပတ်ကြာတွင်ဖမ်းခံရပြီးလင်သူ့တက်ကိုပြန်ရုပ်သိမ်းခြင်းခံရသည်ဗိုလ်ချုပ်ကရန့်လည်းရှက်စိတ်ပြည့်ကြီးဖြစ်ပြီးချုံမွေချငိုရှာလေတော့သည်ဂရန့်အားရင်းတို့ဂုံရှိန်တက်နေခိုက်ဘာကြောင့်ဖမ်းတယ်နည်းအကြောင်းရင်းကသူအောင်ပွဲရသည်ကိုမနာလိုသောမာနရှင်အထက်ဆရာကြီးများ၏တယောဂပင်ဖြစ်သည်မိကုံးချုပ်ဆိုရသောအကယ်၍ကျွန်ုပ်တို့သည်သူတစ်ပါးမနာလို၍အကြောင်းမဲ့ဝေဖန်ခြင်းဆွဆွဲခြင်းခံရသဖြင့်တောကဖြစ်ပါမူအောက်ပါဥပဒေကိုတတိယမှတ်သားကြရန်လိုပေသည်ဥပဒေသအကြောင်းမဲ့ဝေဖန်ခြင်းသည်ချီးမွမ်းခြင်းတစ်မျိုးပင်ဖြစ်ကြောင်းမှတ်အပ်၏ခွေးသေးကိုမြည်သူမှချီနှင့်မကန်ဘူးသာမှတ်ပါလေအခန်း21လုံမှကိုသာလောက်ပါဝေဖန်တာတင့်ကိုမထိခိုက်နိုင်ပါကျွန်ုပ်ဒီတခါကအမေရိကန်တွင်ကြော်စောသောစစ်ဗိုလ်ချုပ်ကြီးစမတ်ဒလီဘတ်တာကိုတွေ့ဆုံမြင်မြန်မှုပါသည်ဘတ်တာလာမှာအမေရိကန်ရေတပ်ဗိုလ်ချုပ်ကြီးဖြစ်ခဲ့မှုပေသည်သူကကျွန်ုပ်ကိုပြောပြသည်မှာသူငယ်စဉ်ကလူသည်များအောင်အလွန်လှုပ်လို့ကြောင်းလူတိုင်းသူ့ကိုအထင်ကြီးအောင်လှုပ်လို့ကြောင်းထိုအချိန်ခါ၌ကသူသည်ဆက်ဆက်ထိမခံဖြစ်ခဲ့လေသည်အနှဲငယ်မျှပင်ဝေဖန်စေကမူအထီကြီးထိအနာကြီးနာလေတော့သည်တို့ရတွင်ရေတက်တွင်နှစ်30အမှုထမ်းရခဲ့ရသဖြင့်ရေထူသွားကြောင်းသူကဖွင့်ဟပြောဆိုပါပြီကျွန်ုပ်ကိုအမျိုးမျိုးဆဲကြဆိုကြစော်ကားကြတယ်လူတော်တဲ့ပြန်ပြောလို့မထိုက်တဲ့စကားမျိုးနဲ့ဆဲကြတယ်ဒါပေမဲ့ကျုပ်ကခီးမထားပါဘူးအဲ့ဒီလိုခီးမထားတတ်တဲ့အကျင့်ရကြတဲ့ကကျုပ်နောင်နာကကျုပ်ကိုဆဲနေအောင်တော့ကျုပ်ဖြင့်ဘသူငါ့ကိုဆဲနေတယ်လဲသိဖို့တောင်လှဲ့မကြည့်မိတော့ဘူးရာဟုသူကဆိုလေသည်ဘတ်တလာအားအရေးထူလွန်းလာသည်ဟုဆိုခြင်းဆိုနိုင်ပေမည်မိတို့ပင်ဖြစ်စေကျွန်ုပ်တို့သည်ဆက်ဆက်တိမခံဖြစ်လွန်းလာချေသည်
ကျွန်ုပ်တို့ကဒီကဘာရေကဘာပြောလိုက်သည့်အထစ်အချိတ်စကားလုံးကလေးများကိုအရေးကြီးခွင့်ကျဲလုံတတ်သောအကျင့်ကျွန်ုပ်တို့၌ရှိကြသည်ကျွန်ုပ်မှတ်မိသေးသည်တခါကမြူးရောက်တူရိယသတင်းစာ၏သတင်းနောက်တစ်ယောက်သည်ကျွန်ုပ်၏လူကြီးပညာသင်တန်းပြပွဲအစည်းအဝေးကိုတက်ရောက်ပြီးနောက်ကျွန်ုပ်နှင့်ကျွန်ုပ်၏လုပ်ငန်းကိုလှောင်ပြောင်တန်ရော်သောစောင်းပါရေးလေသည်ရင်းသို့ရေးလိုက်သည့်အတွက်ကျွန်ုပ်ဒေါသအမျက်ချောင်းချောင်းထွက်ပါလေတော့တလို့ဟုမေးစရာရှိသည်ထိုစဉ်ကဒေါသထွက်မိပါသည်ကျွန်ုပ်ကိုပုတ်ကူဆွဲစောကားသည်ဟုယူဆမိပါသည်ထို့ကြောင့်ကျွန်ုပ်ကတူရိယအုပ်ချုပ်ရေးမှူးအားတယ်လီဖုန်းနှင့်ဆက်၍တရော်သောဆောင်မကိုဖြည့်သည့်အနေနှင့်အကြောင်းအရာမှန်များဖော်ပြသည့်ဆောင်မကိုထည့်ပေးရမည်ဟုတောင်းဆိုလိုက်ပါသည်ကျွန်ုပ်၏အထင်မှာရင်းသို့လှုပ်ပေးမှမစောကားရဲပဲနေတော့မည်ဟု၏ကျွန်ုပ်အထင်ကမှားလေစွာတူရိယဖတ်သူတို့အနက်တဝက်လောက်ကျွန်ုပ်ကိုတရော်သောဆောင်ပါကိုမဖတ်မိကြရှိဖတ်မိသူများတွင်တဝက်လောက်မှာဆောင်းပါရှင်ကကျွန်ုပ်အားတသက်မဲ့နောက်ပြောင်လိုက်သည်ဟုမှတ်ယူကြသူများဖြစ်သည်စော်လိုက်တာပဲဟဲ့ကောင်းတယ်ဒီလိုစော်ပေးမှဟုကျွန်ုပ်ကိုမလိုလားသူတွေမှလည်းရက်အနှဲငယ်တွင်၌ဤဆောင်းပါကိုစိတ်တွင်ဒုက္ခရှာ၍မှတ်သားမထားကြပဲမိပြောက်သွားကြတော့သည်ကျွန်ုပ်သည်ယခုမှပင်သိကြစွာသိရတော့သည်တခြားလူများသည်တင့်အကြောင်းကိုကျွန်ုပ်အကြောင်းကိုတင့်အကြောင်းကျွန်ုပ်အကြောင်းကိုဂရုစိုက်၍တွေးတောနေကြသည်ဟုမထင်လေနှင့်သူတို့သည်တနေ့ပတ်လုံးညအိပ်ပျော်ခါနာနေ့အထိသူတို့အကြောင်းကိုသာသူတို့ဂရုစိုက်၍နေချကြသည်သူတို့သည်သူတို့၌ဖြစ်ပေါ်လာသောခေါင်းကလေးနည်းနည်းကြိုက်ခြင်းကိုတင်ကွယ်လိုခြင်းကျွန်ုပ်ကွယ်လိုခြင်းတက်အဆတစ်ထောင်ပို၍ဂရုစိုက်ကြသည်ကျွန်ုပ်တို့တင်တို့အားကျွန်ုပ်တို့၏အချစ်ဆုံးမိတ်ဆွေကပြစ်တင်ရှုတ်ချတပတ်ရိုက်သွားပြီးလင်နောက်ကနေပြီးဓာတ်နဲ့ထိုး၍ရည်တွက်မျောလိုက်စေကမူလဲကျွန်ုပ်တို့သည်မိမိတို့ကိုတနာဖို့ကမိမိ၏ညဉ့်ညူခြင်းအတန်ကိုစိတ်နှင့်နားထောင်မနေပါနဲ့ယေရှုသခင်အားယင်းသို့လင်သစ္စာဖောက်သွားလေသည်ယေရှု၏အရင်ဤဆုံးမိတ်ဆွေ12ဦးထဲမှတဦးကယခုခေတ်ငွေနဲ့ဆိုလင်$19မြလက်ယူပြီးလင်ယေရှုအားသစ္စာဖောက်သွားဘူးလေသည်နောက်တစ်ယောက်ကမှသူဒုက္ခရောက်သောအခါပြောင်ခွာထွက်သွားလေသည်ထွက်သွားရုံမကယေရှုကို သူမသိပါဟုယေရှုကိုသူမသိပါဟုသုံးကြိမ်တိုင်ကြမ်းကြိမ်၍ထွက်ဆိုလေသည်မိတ်ဆွေ12ယောက်တို့တွင်2ယောက်သစ္စာဖောက်သွားသည်ဆိုလင်6ယောက်နှင့်1ယောက်နှုံထားရှိသည်ထိုနှုံထားသည်ခရစ်တော်ဖို့ဖြစ်လင်ကျွန်ုပ်ကဲ့သို့တာမန်သူတို့အဖို့ထိုထက်ကောင်းသောနှုံထားကိုညှော်လင့်အပ်ပါသလောကျွန်ုပ်၌နှစ်ပေါင်းများစွာကပင်တွေ့ရှိထားသောနည်းလမ်းတစ်ခုရှိပါသည်ယင်းမှာကျွန်ုပ်အားမတရားဆွဆွဲဝေဖန်ခြင်းကိုမတားဆီးစေနိုင်ကမူမြစ်တိဝေဖန်ချက်ကိုဂရုထားအပ်သည်မြစ်တိဝေဖန်ချက်ကိုဂရုမစိုက်လောက်ဟုချစ်ချိန်တက်ခြင်းဖြစ်ပါသည်ရှင်းမရစီကျွန်ုပ်ကအားလုံးသောဝေဖန်ချက်များကိုအရေးမယူဂရုမထားဟုတိုက်တွန်းနေသည်မဟုတ်ကျွန်ုပ်တိုက်တွန်းသည်မှာအကြောင်းမဲ့ဝေဖန်ချက်ကိုသာအရေးမယူရမည်ဖြစ်သည်တခါကကျွန်ုပ်သည်ကွယ်လွန်သူသမ္မတကြီးရုစီဘဲ၏ဇနီးအယ်လီနာများမတရားဝေဖန်ချက်များကိုညီတို့စီရင်ရပါမည်နည်းဟုမိမိသည်သမ္မတကတော်များတွင်အယ်လီနာမှာချစ်သူခင်သူဘောဒီနှင့်အမျှမလွန်မုန်းထားသူလည်းများလာချေသည်အယ်လီနာကသူသည်ငယ်စဉ်ကအလွန်အမင်းရှက်တဲ့၍သူများငါ့ကိုဗာများပြောကြပါလိမ့်မလဲဟုတွေး၍ကြောက်တဲ့ကြောင်ပြောပြလေသည်သူသည်ဝေဖန်မှုကိုကြောက်လွန်း၍တနေ့သောအခါသူ့အတော်အားဩဝါဒပေးရန်တောင်းပန်လေသည်တော်ပိုင်းကျမဒါကိုလှုပ်ချင်တယ်
ဒါပေမဲ့လူတွေကအပြစ်ပြောမှတိတ်ကြောက်တာပဲသူကပြောတော့အခါသူ့တော်ကညှိစိတ်ထဲမှာမှန်တယ်ထင်ရင်လောက်တာလို့သူများပြောတာကိုဘီမဆိုင်နဲ့ဟုဆုံးမလေသည်ထိုဆုံးမချက်အတိုင်းလိုက်နာသည်ဖြင့်အယ်လီနာကမြည်သူကမြင်မြပင်ဝေဖန်ဆွဲစီကမူလဲမတုံလို့တော့ချီသူကဝေဖန်မခံခြင်းလို့လွတ်အောင်နေခြင်းရင်ရုပ်လူဘာမှမလုပ်ဘဲလွတ်အောင်နေမှဖြစ်မယ်ခုပြောကကိုယ်စိတ်ထဲမှာမှန်နေထင်ရင်လောက်တာလို့ပြစ်တင်အဝေဖန်တော့ခံရမှာပဲမလုပ်ဘဲနေရင်ကိုလွတ်မှာတယ်လားတနည်းနည်းနဲ့တော့အဝေဖန်ခံရအောင်မှာပဲဒီတော့လှုပ်လေအပြစ်တင်ခံရမလှုပ်လေအပြစ်တင်ခံရဆိုသလိုဖြစ်နေမဲ့အတူတူလှုပ်လိုက်တာကကောင်းသေးတာပေါ့ဟုဆက်လက်၍ပြောလေသည် American International Corporation Company အုပ်ချုပ်ရေးမှူးကွယ်လွန်သူမစ္စတာမဒရူဘုစ်အားဝေဖန်မှုကြောင့်စိတ်ထိခိုက်ပါသလိုဟုမေးရာငယ်တုန်းကထိခိုက်တာပေါ့ကျုပ်ကုမ္ပဏီမှာရှိတဲ့အလုပ်သမားအားလုံးကကျုပ်ကိုအင်ပဒန်တော်တယ်ကောင်းတယ်ဒီလိုလူမျိုးရှားပါလေရဲ့လို့အပြောခံခြင်းနဲ့အတိုင်းလောက်တာပဲဒီလိုအပြောမခံရရင်ပဲကျုပ်မှာစိတ်မကောင်းတော့ဘူးဗျကျုပ်ကိုမကြိုက်တဲ့လူကိုကျေနပ်အောင်ကြိုးစားတာပဲသူကကျေနပ်သွားတာနဲ့တပြိုင်နက်သူနဲ့တဲ့သွားတာကိုပဲမနာလိုတဲ့သူပေါ်လာပါရောတခါအဲ့ဒီမနာလိုတဲ့သူကိုတဲ့အောင်လုပ်ပြန်ရောတဲ့တော့နောက်တစ်ယောက်ကထပြန်တယ်ရောနောက်ဆုံးကြတော့ကျုပ်ကိုမကြိုက်တဲ့လူမရှိအောင်ရဲ့လို့ကြိုးစားလေကျုပ်ကိုမကြိုက်တဲ့လူတွေဟိုကတမျိုးဒီကတမျိုးပေါ်လာလေဖြစ်လာတာကိုတွေ့ရတော့တယ်ဒါနဲ့ကျုပ်ဆုံးပါတယ်မင်းကသူများတက်တာရင်မင်းကိုမလိုမုန်းထားပြီးမတရားဝေဖန်မဲ့လူတွေပေါ်မှာအေကံပါပဲကြီးတော့ဒီဝေဖန်မှုမျိုးကိုအမှုမထားဖို့ကျင့်လှုပ်ထားလိုက်ပေါ်လို့ကိုသတိပေးဆုံးမရတယ်ဗျဒီလိုသတိပေးချက်ဟာအင်မတန်ဟန်တာပေါ့ကျုပ်ဟာအဲ့ဒီအချိန်ကစပြီးကောင်းတာမှန်တာတွေကိုကိုယ်အစွမ်းကိုလုပ်ပြီးဒီမှာဝေဖန်မှုကိုမိုးလုံးလေလုံးတွေကိုထိဖွင့်ပြီးစောင်းနေလိုက်တယ်ဟုပြောလေသည်အတန်လွတ်စရာဒင်းတေးလာကမူဝေဖန်ချက်ကိုလူတော်တဲ့ဖက်ပြပြီးအာရပါရရေမောလေသည်မိမတယောက်ကစာရဆောင်သူ့ထံသို့ရေးပြီးရှင်ဟာလူလိန်လူညာတစ္ဆာဖောက်ငွေဝေးဟုဆဲလိုက်ရာထိုစာကိုဘေးလာကသူ့အတန်လွတ်ခြင်းတွင်ဖက်ပြသည်ဖြင့်တန်ပေါင်းများစွာသောတောတာရှင်ပိဋကကိုကြားသိစေသည်သူတို့ဖက်ပြလိုက်ပြီးနောက်ရက်အနှဲငယ်ကြာသောအခါထိုမိမထံမှပင်စာရဆောင်ထပ်၍ရောက်လာသည်ထိုစာတွင်လည်းဒေလာအားရှင်းနည်းအတိုင်းဆယ်ရီတိုင်းထားလေသည်ဒီမိမဟာပရမတ်စာကိုဖက်ပြတာနဲ့မပသေးဘူးထင်တယ်ဟုဒေလာကသူရေးသောလူများနှင့်တူရိယာ Osman and Music အမည်ရှိသောစာအုပ်တွင်ဖော်ပြထားလေသည်ကျွန်တော်တို့ဒီဝေဖန်မှုကိုရင်းတို့ပြုံးပြုံးရရနဲ့အိမ်တွင်မပြတ်ခံနိုင်သောတတိရှိသည့်တေလျာအားချီးကျူးပါသည်သမဏိစက်ပိုင်ကြီးချာလစ်ရှက်ဖီကပရစ်စတန်မြို့ကျောင်းသားအသင်းအစည်းအဝေးတွင်သူသည်သူ့ဆက်ယုံတွင်လွတ်လွတ်နေသောဂျာမန်အိုကြီးတယောက်ထံမှအဖို့တန်သောသင်ခန်းစာတစ်ခုရခဲ့ကြောင်းပြောပြလေသည်ဂျာမန်အိုကြီးသည်အခြားအလုပ်သမားများနှင့်စစ်အကြောင်းနှင့်ပတ်သက်၍ပြင်းအထန်ညှဉ်းခုန်ကြရာနောက်ဆုံး၌အလုပ်သမားများကသူ့ကိုဖမ်း၍မြစ်ထဲသို့ပစ်ချလိုက်လေသည်သူ့တကိုယ်လုံးရွှွန့်တွေပေရေတွေရွှဲပြီးကျုပ်ရုံးခန်းထဲဝင်လာတော့ကျုပ်ကစီးပြီးခမည်းတော်သူတို့ကိုရေထဲကတက်လာတော့ဘာပြောသလဲလို့မေးလိုက်တော့ဂျာမန်အိုကြီးကဘာမှမပြောပါဘူးကျုပ်ရေတာပေါ့လို့ပြန်ပြောလိုက်ပြီးပြန်ပြောတယ်ဟုရှက်ဗီကပြောပြလေသည်ထိုနေ့ကရှက်ဗီသည်ရေတာပေါ့ဟုသောသင်္ကေတကိုကပီးထိုးထားလေသည်ထိုသင်္ကေတသည်သင်အားမတရားဆွဆွဲဝေဖန်နေကြပါမည်သင်အဖို့အကောင်းဆုံးသင်္ကေတဖြစ်ပါသည်
တင်ဒီတင့်ကိုပြန်ပြောနေသူအားညှင်းချက်ထုတ်နိုင်လိမ့်မည်သို့တော်ရေယုံသာရေနေသူအားအဘယ်သို့လင်ညှင်းချက်ထုတ်နိုင်မည်ချိတ်ချိတ်ချင်းသာချိတ်ရမည်ချိတ်ကိုအဖြောင့်နဲ့မချိတ်နိုင်ကြောင်းသတိပြုပါလေပြည်ရင်းစစ်အတင်းကလောက်ကင်ကျူပန်းရလွန်သဖြင့်အလွန်ပင်ပန်းနေသောတမရာကြီးလင်ကွင်းသည်သူ့အားမလိုမုန်းထားတိုင်းအကြောင်းမဲ့ဝေဖန်ဆွဆွဲနေသူများကိုသာပြန်၍ခြေပတ်နေပါရင်မှန်ချင်းတံကိုမခံနိုင်ပဲလဲရချိတ်မည်ကျုပ်ကဝေဖန်တာတွေကိုပြန်ပြီးခြေပတ်ဖို့မဆိုထားနဲ့ဖတ်ယုံနေဖတ်မယ်ဆိုရင်ဒီပြည့်အလုပ်တစ်ခုမျှလုပ်ဖို့အချိန်ရှိတော့မှာမဟုတ်ဘူးကျုပ်ဟာအလုပ်တစ်ခုကိုအကောင်းဆုံးနည်းအသုံးပြုပြီးအတက်နိုင်ဆုံးသတိဝိရနဲ့လုပ်တယ်လုပ်ရင်လည်းအဆုံးတိုင်လုပ်သွားမှာပဲကျုပ်လုပ်လိုက်တာဟန်ကြသွားရင်ဒီဝေဖန်ချက်တွေပြတ်ကုန်မှာပဲမဟန်ရင်တော့နမကြီး10ပါးလူပြေကိုဆင်းပြီးကျုပ်လုပ်တာမှန်ပါတယ်ပြောလေကြောင်ထုမှမဟုတ်ဘူးခုလင်းကွင်းကပြောဘူးလေဒီထို့ကြောင့်နှင့်အားမတရားတသက်ဆွဆွဲဝေဖန်ပါမူအောက်ပါဥရိတကိုတတိပြုပါလေတင်တက်နိုင်သမျှအကောင်းဆုံးဖြစ်အောင်လုပ်ပါပြီးလင်ဝေဖန်မှုမိုးပေါက်မမှန်နိုင်အောင်ထီဟောင်ကြီးစောင်းနေပါလော့အခန်း22ကျွန်ုပ်မိုင်မမိတာလေကျွန်ုပ်၏ကိုရေးကိုယ်တာစာတွဲများတွင် FTD ဟုခေါင်းစဉ်တက်ထားသောစာတွဲကလေးတစ်ခုရှိပါသည် FTD ၏အရှင်းမှာ Full thing I gave them ကျွန်ုပ်မိုင်မမိတာတွေဖြစ်ပါတယ်ကျွန်ုပ်ဒီထိုစာထဲတွင်ကျွန်ုပ်မိုင်မမိသမျှအပြုအမူအပြောအဆိုစသည်တို့ကိုစာဖြင့်ရေးမှတ်ပြီးလင်မှတ်တမ်းများကိုထည့်သွင်းထားပါသည်အချို့သောမှတ်တမ်းများမှာကျွန်ုပ်၏အတွင်ရေးမှုကရေးမှတ်ထားသောစာတမ်းများဖြစ်သည်အချို့မှာကကျွန်ုပ်မိုင်မမိသည်မှာရှက်စရာကောင်းလာသည်ဖြင့်အတွင်ရေးမှုအားရွတ်မပြဝတ်မယ်ကျွန်ုပ်ကိုယ်တိုင်ရေးထားရပါသည်ကျွန်ုပ်သည်လွန်ခဲ့သော15နှစ်ကမိုင်မမိသည့်အချက်များကိုယခုတိုင်မှတ်မိနေပါသေးသည်ကျွန်ုပ်သည်ကိုယ်အကြောင်းကိုမကွယ်မထောက်ဖော်ထုတ်ဝင်သောတတိကျနာစွာမရှိပါဘူးထိုစာကလေးမှာပောက်ကွဲလူမခံဖောင်းကြွနေပြီလိမ့်မည်ကျွန်ုပ်သည်ရှေးဟောင်းသမိုင်းထဲတွင်ပါရှိသောစေဘရင်ကြီးပြောသည့်ငါယူခဲ့မိုက်ခဲ့မခဲ့တာတွေများလာပါပြီဟုတကယ်သို့ဖြစ်ပါသည်ကျွန်ုပ်သည် FTD စာတွဲကိုဖွင့်၍ကျွန်ုပ်ဝေဖန်ထားသည့်အချက်များကိုပြန်၍ဖတ်ကြည့်သောအခါကျွန်ုပ်တွင်အခက်ခဲဆုံးပြဿနာကြီးကိုဖြေရှင်းရတွင်ရင်းတို့ဖတ်ထားခြင်းကအထောက်အပံ့ပြုပါပဲသည်ခက်ခဲဆုံးပြဿနာဆိုသည်ကအခြားမဟုတ်ဒီကနေကြီးဟုခေါ်ဆိုသမုတ်ကျွန်ုပ်ကထိန်းသိမ်းဆောက်ရှောက်ရေးပြဿနာကြီးပင်သည်ကျွန်ုပ်သည်ဒုက္ခကြုံတွေ့လာလင်ငါဘယ်သူကြောင့်ဒုက္ခတွေ့ရသည်ဟုသူတစ်ပါးအပေါ်သို့သာအပြစ်ပုံလေးရှိပါသည်ယခုအသက်ကြီးလာ၍အလိမ္မာတိုးလာသောအခါမှဒုက္ခဖြစ်ရခြင်းအကြောင်းကိုစီစစ်ဝေဖန်ကြည့်သောအခါအကြောင်းရင်းကအခြားမဟုတ်မိကိုယ်ပင်ဖြစ်ကြောင်းတွေ့ရှိရပါတော့သည်ကျွန်ုပ်ဒီသာလင်ကျွန်ုပ်ခံစားရသောဒုက္ခများ၏အကြောင်းရင်းဖြစ်စေသည်တကားကျွန်ုပ်ဤသူအခြားသောပုဂ္ဂိုလ်များလည်းအသက်ကြီးလာသောအခါကျွန်ုပ်ဒီသာလင်ကျွန်ုပ်ခံစားရသောဒုက္ခများ၏အကြောင်းရင်းဖြစ်စေသည်တကားကျွန်ုပ်ဤသူအခြားသောပုဂ္ဂိုလ်များလည်းအသက်ကြီးလာသောအခါတိလာကြပြီလိမ့်မည်ဧကံနဲ့ပြင်သစ်စစ်ဘုရင်ကြီးနပိုလီယန်ကကျွန်ုပ်ရွှေလျှောနှိမ့်ကြခြင်းမှာမြည်သူကြောင့်သာမဟုတ်ကျွန်ုပ်ကြောင့်သာဖြစ်သည်ကျွန်ုပ်ဒီသာလင်ကျွန်ုပ်၏အကြီးဆုံးရန်သူဖြစ်သည်ဟုဆိုလေသည်ကိုအကြောင်းကိုစီစစ်ဝေဖန်ရာ၌အလွန်တော်သောသူတစ်ယောက်အကြောင်းကိုကျွန်ုပ်ပြောပြရည်သူ့အမည်မှာ HP Howell ဖြစ်သည်1944ခုနှစ်ဇူလိုင်လ31ရက်နေ့နယူးယောက်မြို့Ambassador Hotelတွင်
သူရုတ်တရက်ကွယ်လွန်သွားသည်ဟုသောသတင်းမှာချက်ချင်းပင်တစ်နိုင်ငံလုံးပြန့်နှံ့သွားလေသည်ဟောဝဲသည်အမေရိကန်ပြည်စီးပွားရေးသမားများအနက်ခေါင်းဆောင်ကြီးဖြစ်လေသည်ကော်မရှင် National ဘဏ္ဍာကြီး၏အကြီးအကဲဖြစ်သည်အခြားကုမ္ပဏီများတွင်လည်းဒါရိုက်တာကြီးတစ်ဦးဖြစ်လေသေးသည်သူသည်ကျောင်းတွင်သင်ယူရသောပညာအနည်းငယ်မျှသာတက်မြောက်သည်တောဈေးဆိုင်ကလေးတွင်ဈေးရောင်းစရေးကလေးအဖြစ်မှအမေရိကန်သမဏိကုမ္ပဏီမန်နေဂျာဖြစ်ပြီးနောက်စီးပွားရေးလောကတွင်သူ့အခြေသည်တဖြည်းဖြည်းတိုးတက်လာသည်ကျွန်တော်ဟောဝဲအားဘယ်သို့သောအကြောင်းအချက်များကြောင့်ဤမြထွန်းကားပေါက်ရောက်နေပါသည်ဟုမြင်မြန်ကြည့်ရာဟောဝဲကကျုံမှာနေ့စဉ်လုပ်ငန်းမှတ်တမ်းစာအုပ်တုပ်အမြင့်ထားတယ်တပတ်မှာစနေနေ့ညတိုင်းကျုပ်တပတ်အတွင်းမှာလောက်ခဲ့ကန်ခဲ့ပြောခဲ့သမျှတွေကိုပြန်ပြီးစစ်စစ်ကြည့်တာပဲဘယ်နေ့ကဘယ်အချိန်မှာဘာလုပ်တယ်ဘယ်သူနဲ့တွေ့လို့ဘာပြောတယ်ဘာတွေဆွေးနွေးတယ်အဲ့ဒီတုန်းကကျုပ်ဘာတွေမှားသွားတယ်ဘာတွေလိုသွားတယ်အဲ့လိုကိစ္စမျိုးဟာဘလို့လုပ်ရဘလို့ပြောရရင်ပိုကောင်းမယ်ဆိုတဲ့အချက်လက်တွေကိုပြန်စဉ်းစားပြီးဝေဖန်တာပါပဲကျုပ်မှားမိတာတွေကိုတစ်ခါပြန်တွေးမိရင်ငါဒီလောက်တောင်လျှော်ရသလားမင်းမိတယ်အားသက်မိတယ်ဒါပေမဲ့တစ်နှစ်ထက်တစ်နှစ်ကြာလာတော့အမှားတွေနေသွားတာပါပဲအဲ့ဒီလိုကိုဝေဖန်တာလောက်ကောင်းတဲ့နီလန်းတော့ကျုပ်ဖြစ်မတွေ့ရသေးဘူးဗျခုပြောပြလေပြီဟောဝဲဤနေတရားမှာသူကိုယ်ပိုင်ဖြစ်ချင်မှဖြစ်မည်ပညာရှိကြီးဗီဂျမင်ဖရန်ကလင်ဤညီဖြစ်တန်ရ၏ဖရန်ကလင်ကမူဟောဝဲကဲ့သို့သူမိုင်မားမိသည်များကိုစီစစ်ဝေဖန်ရန်စနေနေ့အထိစောင့်နေချေညတိုင်းပင်စီစစ်ဝေဖန်လေသည်ဖရန်ကလင်သည်သူအပြစ်ကြီး73ခုရှိကြောင်းတွေ့ရှိရသည်ထို့တွင်အကြီးဆုံး3ခုမှာအချိန်ဖြုံးခြင်းအသေးအဖွဲများကိုရေးကြီးခွင့်ကျဲလုပ်ခြင်းသူများနှင့်ညှင်းခုန်ခြင်းတို့ပင်ဖြစ်သည်ဖရန်ကလင်သည်စုပ်ယုပ်ပျက်စီးစေတတ်သောထိုအကြောင်းအချက်များကိုမှဖျက်ဆီးမပစ်လိုက်နိုင်နဲ့သူမကြည်ပွားနိုင်ဟုဆင်ခြင်မိသည်ထို့ကြောင့်သူသည်ဤရန်သူကြီး3ဦးကိုတဦးလင်ရသက်တစ်ပတ်စီပေး၍နှိမ့်နှင်းတိုက်ခိုက်လေသည်နေ့စဉ်ပင်တိုက်ပွဲအခြေအနေကိုရေးမှတ်ထားလေသည်သူကနိုင်လောက်လေသလားရန်သူကပင်နိုင်လောက်လေသလားနောက်တစ်ပတ်အတွင်းအခြားရန်သူကြီးနှင့်တိုက်ခိုက်ပြန်၏ရင်းတို့လင်ဖရက်ကလန်သည်ရန်သူကြီး3ဦးအားနှစ်တိုင်တိုက်ခိုက်လာလေသည်ရင်းတို့တိုက်ခိုက်၍အောင်မြင်သောကြောင့်သာလျှင်ဘင်ဂျမင်ဖရက်ကလန်သည်အမေရိကန်ပြည်တွင်ဩဇာရှိဆုံးခင်မင်ကြီးညိုခြင်းခံရဆုံးပုဂ္ဂိုလ်ကြီးတစ်ဦးဖြစ်ပေတော့သည်အေဗဟဘကလူတိုင်းဟာတစ်နေ့မှာ9မိနစ်လောက်မိုက်တာကြည့်ပဲအဲ့ဒီအချိန်တည်းပို့ပြီးမမိုက်ရင်လိမ္မာတယ်ခေါ်ရမယ်ဟုဆိုလေသည်ဒုသမန်တူသည်သူတစ်ပါးကအနှဲငယ်များဝေဖန်လိုက်ရုံနဲ့ဒေါသအမျက်ချောင်းထွက်၏လူတော်တူအဖို့ကသူတစ်ပါး၏ဝေဖန်မှုညှင်းခုန်မှုတို့သည်သင်ခန်းစာများဖြစ်ပေသည်ဆရာကြီးဝဝစ်တမင်ကဤသို့ဆိုလေသည်နှင့်အားကြီးညိုလေးစားသူတင့်ဘက်ကနေသူတင့်ကိုချစ်ခင်ယူရသူတို့ထံမှသာလျှင်သင်ခန်းစာရပါတလို့တင့်ကိုပြစ်ပယ်သူတင့်ကိုကက်ကွက်တိုက်ဖြတ်သူသင်နှင့်ညှင်းခုန်သူများထံမှလည်းသင်ခန်းစာမရလေသလို့ကျွန်ုပ်တို့အလုံးနှင့်ပတ်သက်၍တော်၎င်းကျွန်ုပ်တို့အားတသက်တော်၎င်းကျွန်ုပ်တို့၏ရန်သူများ၏အဝေဖန်ကိုစောင့်နေမည်အစားသူတို့အရင်ဝေစော်ဦးပြီးကျုပ်တို့ဘာသာကျုပ်တို့အပြင်းထန်ဆုံးဝေဖန်လိုက်ကြပါစို့ကျွန်ုပ်တို့၏ချွင်းချက်များကိုစီစစ်ရှာဖွေ၍ရန်သူများကမမြင်ခင်ပြောခွင့်မသာခင်ကျွန်ုပ်တို့ကကြိုတင်ပြုပြင်လိုက်ကြပါစို့ဤနည်းအတိုင်းပင်ကဘာကျော်လောကတက်ဆရာကြီး
ခြားတာဝန်လုပ်ခဲ့သည်ခြားတာဝန်မှာလူတို့ဖြစ်ပေါ်လာပုံကိုသူတည်တနာပြည့်၍လူသည်မြောက်ကဆန်းသက်လာသည်ဟုသောအချက်ကိုတွေ့ရှိသည့်ပုဂ္ဂိုလ်ကြီးဖြစ်သည်ဒါဝန်သည်သူကိုယ်သူ15နှစ်တိုင်တိုင်ဝေဖန်ခဲ့သည်ဟုဆိုကြသည်အကြောင်းကဤသို့တည်သူသည်သူ၏အဖို့တန်လာသည့် the origin of speech တရဝအမျိုးတို့၏ဇင်းမြစ်အမည်ရှိသောစာအုပ်ကြီးရေးပြီးသောအခါထိုစာအုပ်ကိုရိုက်နှိပ်ထုတ်ဝေလိုက်လေကဘာရဲရဲရှိပညာရှိပိုင်းနှင့်ဘာသာတရားဌာနများတွင်တုံလုံးခြောက်ခြားမှုကြီးဖြစ်ပေါ်လိမ့်မည်ဟုတအပ်သိလေသည်ထို့ကြောင့်သူသည်သူစာအုပ်ကိုသူဘာသာတတနနဝေဖန်၍သူရရှိထားသောတာရကအချက်လက်များကိုမှန်အထက်အခါခါစီစစ်ကြည့်လေသည်ဥပမာဆိုစုလူတစ်ယောက်ကတင့်အားတောက်ယူပဲဟုဆက်ဆူရှုပ်ရှာလိုက်ပါနှင့်သင်ဘယ်သို့ပြုမြင်နည်းစိတ်ဆိုးမလားရှူရှဲဖြစ်မလားသမရာကြီးလင်ဝင်းကတော့ဒီလိုလုပ်သည်လင်ဝင်းဤစစ်ဘက်ဆိုင်ရာအတွင်းဝင်စဒင်တန်ကလင်ကွင်းအားတောက်ယူဟုခေါ်လိုက်သည်စဒင်တန်သည်လင်ကွင်းအားသူဌာနအမှုကိစ္စများတွင်ဝင်ရှုပ်သည်ဆိုကစိတ်ဆိုးလေသည်လင်ကွင်းပေးသောအမိန့်များကိုမလိုက်နာမဆောင်ရွက်ယုံသာမကထိုအမိန့်မျိုးကိုလက်မှတ်ထိုး၍တောက်ယူဖြစ်သောကြောင့်သာဟုဆဲရိပ်လိုက်သည်ထိုကြောင့်ကိုလင်ကွင်းကြသောအခါဘာဖြစ်သနည်းလင်ကွင်းကစဒင်တန်ကငါ့ကိုတောက်ယူလို့ဆိုရင်သူဆိုတာဟုတ်လိမ့်မယ်သူဟာမြတ်သောအဖြစ်အမှန်ကြီးဆိုတတ်တာပဲငါကိုယ်တိုင်သွားပြီးသူနဲ့တွေ့အောင်မယ်ဟုဆိုကစဒင်တန်ထံသို့သွား၍တွေ့ဆုံလေသည်စဒင်တန်ကအသေးအချရှင်းပြသောအခါကြောင့်ကိစ္စအထိပ္ပယ်ယတ္တတို့ကိုလင်ကွင်းနားလည်သောသဖြင့်သူ့အမိတ်ကိုပြန်၍ရုပ်သိမ်းလိုက်သည်လင်ကွင်းသည်သဘောယူစေတနာကောင်းနှင့်ပြီးသောဝေဖန်ချက်များကိုအမြဲလက်ခံလေသည်ကျွန်ုပ်တို့သည်ထိုဝေဖန်ချက်မျိုးကိုလက်ခံအပ်လာပေသည်ကျွန်ုပ်တို့သည်၄ကြိမ်တွင်အလွန်ဆုံး၃ကြိမ်သာမှတ်နိုင်ပေမည်သမရာကြီးသီယိုဒိုရုစဘတ်ကအင်ဖြူတော်တွင်နေစဉ်သမဒဖြစ်နေစဉ်ဤမှန်ချက်ကိုပေးလေသည်ယခုခေတ်တွင်ထိတ်ဆုံးတန်းကနေသည့်လောကဓာတ်ဆရာကြီးအိုင်းစတိုင်းကသူ့ယူဆချက်များမှာ199မှားပေမည်ဟုဆိုလေသည်ကျွန်ုပ်တို့ရန်သူများကကျွန်ုပ်တို့အပေါ်တွင်ထားသောထင်မြင်ချက်တို့မှာကျွန်ုပ်တို့ဘာသာထားသောထင်မြင်ချက်များထက်အမှန်ဘက်သို့ပို၍မြည်ပေသည်ဖူပြင်းတဲ့ဆရာကြီးလာရော့ရှီဖိုဂိုကဆိုလေသည်ဤစကားသည်များသောအဖြစ်မှန်လှပေသည်တရားရောက်ကကျွန်ုပ်အားစာယူဝေဖန်လိုက်လျင်ကျွန်ုပ်သည်ချက်ချင်းပင်ကာကွယ်ရန်အသည့်ပြန်ထားမိ၏ဝေဖန်သူကဘာကိုဆိုလိုမှန်းမသိခင်ကပင်ကာကွယ်ရန်အသည့်ပြန်ထားမိသည်ယင်းတို့အမှတ်တမဲ့လုံးမသည့်အခါကျွန်ုပ်ကိုကျွန်ုပ်ယွန်ရှာမိတော့သည်ဝေဖန်မှုကိုမနစ်သက်သည်နှင့်အမျှရှင်းမွန်ကျွန်း၌နှစ်သိမ့်လေတော့သည်ဝေဖန်မှုကထိုက်တဲ့၏မထိုက်တဲ့ရှင်းမွန်ခြင်းကထိုက်တဲ့၏မထိုက်တဲ့ဟုသည်၍မစင်စားမစင်ကျင်ချေလူဒီကအကြောင်းအကျိုးစင်ကျင်တတ်သူများမဟုတ်စိတ်လက်မှန်ပါလွတ်တတ်သူများဖြစ်ချေသည်ကျွန်ုပ်တို့၏စင်ကျင်တုံတရားသည်မုံတိုင်းစင်လျက်ရှိသည့်စိတ်လက်မှန်ပါပြုလုပ်တတ်သောစေတသိက်ပင်လေတွင်လူလိမ့်နေသည့်လေငယ်နှင့်တူလာပေတော့သည်ကျွန်ုပ်တို့သည်ကိုဟုတ်လာပြီထင်ကြသည်တို့ရတွင်ယခုမှသည်အနှစ်40ခန့်ကြာသောအခါကျွန်ုပ်တို့ယခုဖြစ်ပုံကိုကြည့်လိုက်လင်ရင်စရာကြီးဖြစ်နေတော့မည်ကျွန်ုပ်တို့မာနကိုကျွန်ုပ်တို့ပြည့်ရဲ့ပြုကျင်လာပေလိမ့်မည်နေသတင်းဆရာကြီးအကျော်အမော်ဖြစ်သောဝီလီယံအဲလန်ဝိုက်ကသူငယ်စဉ်ကအဖြစ်ကိုအနှစ်50အလွန်မှနေ၍ကြည်ပြီးလင်ငယ်တုန်းကအကျုပ်ဟာကိုသွေးနှစ်ထင်ရအောင်အထင်ကြီးဘာပဲဖြစ်ဆက်တိမခံနဲ့ကိုကျင်နေတဲ့အ
Pubian the Mali Ube Suli. Genodo le now knit Nasejale, Genodo, Go Genodo, Idobin, Shochaka, Shochabi. Don't get the Akamyad, Mimia, Medea Suswe with Anne. Mido Piloya Mido, John Chadugu, Geno Pobiagavi, to a John Bedavi, Bezia, Jangali, Bolavadi, Uruvaga, Mimia, Medea, Suswe with Van Nibam, Mimiga, Japia, Nizamba, Joa, Chobikin, Delezem, Hobau, Asrain Bugu Zigara. Two down, Uzegu Yagano, Marelo, Suni Dida, Jole, Shize Yagano, Mazia, Jamshimabo. Kamiaga Dilu Wipanda, Wipan Thing, Wipan Mabe. We find let joke Lakanyo bo. Wipan net Jidu de Mare. Pubian Bame, who Sozamba. Shoshin Menda Luciano, Boss Hoga, a Danloyan Seaman, Tenilin, Dola da Danka, a Concando, Paso dit Gomunitana, Chala Mendi. Toda Shimyata Malado, Samya and Net. Danlo a season go, Chijudo Samyago Pepe. We pan Bidendo, Samyago Payi. Pubian did the Chelanyawu. Mayu Hale Shidi. Pomodoga Gomidi, Jamiga, let the Mamya eat. We pan Jamyago Pepe. We pan Bidendo, Samyago da Payi. Pubian did the Chelanyago. Mayu Hali Shidi. For Motoga Gomnidi, Majamiga, Lodmamia, Wipan Jamnago, Yui, Gomni Ochomu, Lugan Yadwin, Piana Samyago, Shafu Songan Lady, Sabia Yanu Udi, Wipan Jago, Dumiagedo, Lakanyo Namaga, Layu down the shady, do the Gogate Sabia Guzele Yui, Yanya, Amamia. Amamia la Nedavin, Lob Yoni, so immediately. To lay some other car, a young Nea Gemma, Sabiago Majavian hope, a poor Yavian hope. Do finally, do not change a shida, Pia Miu, lay some other car, a young Nea Gemma, Sabiago Majavian hope, poor Yavian hope. Ha abiosu, Medegwelula. Ha Sabal. Laba Mashilula, Lugudu, Sissy, Mimian Leshidi, the Cardian Ludi, Powdered Utandu, Kobian Doye, Mazui, the Kalara Sabia Yonjanlo, Hobabu, Misuye, Ovadane, Joe Kudinga, Misuigu, Sabia, Lasa Donga, Pamya, Bioso, Madele Sura, the Sailor Chidu Bibi, Bibia Zamavia, Misuiga, Jota, Dujo, Navare. Young way Male, Chida Vare, Misui, we fan Jagaligu, Pumulin, Biozama, Amanava Nebia, we fan Jagu, Downley Shidi. To do door a movie jump, to Sabia young do night. Misui, Bomia Ladi, Janya Yale, Yaladi. To do Yakuaka, Babian Navy Tenale, to the Yakuaka. Cocates, Pamuli Sabia, Gomni, Navy. Progomni Magababo doing Gizon Sabia Gomni Pijan, Nia Adib and Pibedi. Tunamima, Mr. E.H. listed Pibedi. Meniga Merigam Bidwin, to try when we do. Sali of the Shidi. Yasuke Bido, Bogu Yagedo, we found Mugu, Lekan Naiduga, Shalabedi. Do Miata Yendo, Lacan Bileni, Gay Mesway, Peduma Meswego, Chimney Kaima, Manego of Madame Gibi, Tiluzude, Naba the Lago, Milazama, we found Muja, Doga Pia Gemma, Can Wazin, Alba Milangu, Laibali, Joke my mammy, so that Madame Zadre Puma, Peeling, Gugu, Wifama, Tinodoa, Peninimia, Chobigan. Shema Mholu Mr. Little near that, Yasiga Akuni Yame, Sidana she tare, with Jago down you are a pine chow a ginger
ဝေဖန်မှုနှင့်ပတ်သက်၍တောကဖြစ်ခြင်းကင်းဝေးစေရန်နည်းလမ်းများဥပဒေသတစ်မတရားဆွဆွဲဝေဖန်ခြင်းသည်ချီးကျူးခြင်းတစ်မျိုးပင်ဖြစ်သည်သင်သည်ဝေဖန်သူထက်သာ၍သူကမနာလိုကြောင်းထင်ရှားစေသည်ဘယ်သူမျှခွေးသေးကိုခြေနှင့်မကန်ဟုမှတ်ပါလေဥပဒေသနှစ်တက်နိုင်သမျှအကောင်းဆုံးဖြစ်အောင်လုပ်ပါပြီးလင်ဝေဖန်မှုမိုးပေါက်မှမှန်အောင်ထီဟောင်ကြီးစောင်းနေပါလော့ဥပဒေသသုံးကျုပ်မိုင်မားမိတာပြီဆိုတဲ့မှတ်တမ်းစာပဲထားပြီးကိုဝေဖန်ပါကျွန်ုပ်တို့သည်6ပြစ်ကင်းများမဟုတ်ထို့ကြောင့်မစ္စတာလစ်တစ်နေ့အတိုင်းထောက်အပံ့အကူအညီဖြစ်စေမည်စေတနာရှေ့ထား၍ပေးသောဝေဖန်ချက်များကိုတောင်းယူပါလေ